ဒီကနေ့ဆက်လက်တင်ဆက်ပေးချင်တာကတော့ကုလားဆိုဝေရေးသားတဲ့ကုလားအတွင်းရေးမှုချုပ်ရဲ့အထူးကိုယ်စားလှယ်က CRPH နဲ့တွေ့ဆုံဆိုတဲ့စောင်းပါလေးပဲဖြစ်ပါတယ်။ကုလားသမဂ္ဂအတွင်းရေးမှုချုပ်ရဲ့မြန်မာနိုင်ငံဆိုင်ရာအထူးကိုယ်စားလှယ်နိုလင်းဟေဇာနဲ့ပြည်ထောင်စုလွတ်တဲ့ပြည်ဆောင်ပြည်ထောင်စုလွတ်တော်ကိုစားပြုကော်မတီ CRPH ဥက္ကဋ္ဌဦးအောင်ကြည်ညွန့်တို့မေလ3ရက်နေ့ကအွန်လိုင်းကတဆင့်တွေ့ဆုံဆွေးနွေးခဲ့တယ်လို့ CRPH မှထုတ်ပြန်ခဲ့ပါတယ်။မြန်မာရေးအကျပ်တဲလူသားချင်းစာနာထောက်ထားတဲ့အကူအညီများပေးရေးနိုင်ငံရေးအကျဉ်းသားများလွတ်မြောက်ရေးနဲ့နိုင်ငံတကာနဲ့ဒေသအတွင်းနိုင်ငံများကအကူအညီဆောင်ရွက်ပေးနိုင်တဲ့ကိစ္စရပ်များကိုဆွေးနွေးခဲ့ကြကြောင်းလည်းပါရှိပါတယ်။ဤဒီကိုကြည့်လျင်အကျန်းဖတ်စစ်တပ်ဟာနိုင်ငံတကာမိသားစုအလယ်မှာအပယ်ခံဘဝရောက်နေပြီဆိုသည်ကပို၍ပင်သိသားထင်ရှားလာခဲ့ပါတယ်။ Mrs. Heza မတိုင်မီတာဝန်ရှိတဲ့ Mrs. Christine Bargain Garvin ထို့သို့လူသိရှင်ကြားတွေ့ဆုံခဲ့ခြင်းမရှိသေးသည်ကပြည်သူကိုစားပြု NUG အစိုးရရဲ့အရေးပါမှုအားကုလသမဂ္ဂမှမဖြစ်မနေအသိမှတ်ပြုလာရပြီဆိုတဲ့အချက်ကသိတာထင်ရှားလာခဲ့ပါတယ်။ရှေ့လျှောက်အာဆီယံပါဝင်နိုင်ငံတကာတို့မှဆက်သွယ်ဆောင်ရွက်ရန်စံမူနာဖြစ်သွားခဲ့ရပါတယ်။မြန်မာဘက်မှမိသွေးများမတုံ့ပြန်သေးတော့လဲမလေးရှားနိုင်ငံသားဝန်ကြီးဟာ NUG နဲ့ဆက်သွယ်ရင် ASEAN ကအဆိုပြုမယ်ဆိုတဲ့ပြောဆိုချက်ပေါ်ဝနမောင်လင်ကဒေါသတကြီးဖြင့်အကျန်းဖတ်အုပ်စုအားအစင်ကျင်မဲ့ထောက်ခံခြင်းဟုဆိုပါတယ်ကိုဘာလုံနေဒီကိုကိုမသိဗဇက်ထဲတွေ့ရပြောဆိုနေခြင်းမျိုးပင်ဖြစ်ပါတယ်၎င်းတို့ရဲ့အကျန်းဖတ်လောက်ရများသည်သာနယူးယောက်ဂျီနီဗာရှိနိုင်ငံတကာအဖွဲ့အစည်းများထံမှအထောက်အထားများတောင်ပုံကြပုံမကရောက်ရှိနေပြီးဖြစ်နေပါတယ်။တကယ်တမ်းတွင်၎င်းတို့မှအကျန်းဖတ်အုပ်စုလိုကင်မွန်းတက်ပြောဆိုနေသူများဟာလွတ်လပ်၍တရားမျှတပါသည်ဟုနိုင်ငံတကာကအတိမတ်ပြုထားသောရွေးကောက်ပွဲမှာပြည်သူများရဲ့ဆန္ဒနဲ့ရွေးချယ်တင်မြှောက်ခံထားရသူများသာဖြစ်သည်ဆိုသည်ကိုမေ့လျော့နေကြပြီးဖြစ်ပါတယ်။ဝနမောင်လင်ဟာအကျန်းဖတ်စစ်ကောင်စီအတွက်မိတို့မြတ်တန်တမန်ကြီးရအောင်မြင်မှုရအောင်ထိုးဖောက်ပေးနိုင်စွမ်းမရှိဘဲယခုလိုကန့်ကွက်သည့်စာများကို after the fact ပုံစံမျိုးနဲ့သာပြုလုပ်နိုင်သူဖြစ်နေပါတယ်ပြောရေးဆိုခွင့်ရှိသူဇော်မင်းထွန်းကလည်းဗဇက်ဟလိုက်တိုင်းအကျန်းဖတ်စစ်ကောင်စီရဲ့ပုံရိပ်သာကြာစင်းသွားရစမည်ဖြစ်ပါတယ်ထို့သူနှုတ်ဦးအားတကယ်တော့ NUG ရဲ့ကိုသွင်းပေးနေသောတိုက်စစ်မှုများဖြစ်လာနေပါတယ်မင်းအောင်လှရန်လည်း၎င်းတို့ကိုအားကိုးနေကမိမိပြုတ်ကြတော့မီကိုစိုးရိမ်ပူပန်လာနေပြီးတိုင်းရင်းသားလက်နက်ကိုင်အဖွဲ့အစည်းများနဲ့ကိုယ်တိုင်ကိုကြတွေ့ဆုံပါရစေလို့ဂမူးရှူတို့ပြောဆိုလာရတဲ့အထိဖြစ်လာနေတယ်လို့ ARD သတင်းမှာရေးသားထားတာကိုဖတ်ရှုခဲ့ရပါတယ်။စစ်ဘက်တိုင်ဝမ်နဲ့နီးစပ်တဲ့သတင်းရက်ကွက်ရဲ့အဆိုပါ April 22ရက်နေ့မှာပြောတဲ့ဇကားဟာယခင်ကလူပြည်သူဆက်ဆံရေးနဲ့စိတ်သက်စစ်စင်ရေးဌာနကရေးသားပေးခြင်းမဟုတ်ဘဲ၎င်းကိုယ်တိုင်ပြောသောဇကားဖြစ်နေကြောင်းလည်းသတင်းမှာဖော်ပြထားပါတယ်။မင်းအောင်လှိုင်ဟာပြောတဲ့မျိုးလုပ်တဲ့မျိုးလုပ်လို့ရှိသူမှန်းမြမပြည်နေပြည်သူတိုင်းသိထားပြီးဖြစ်လို့တယောက်လာသူများရှိကလည်း၎င်းတို့အဖွဲ့အစည်းရဲ့အမိကိုသတင်းများတွင်ပါစီလိုတဲ့သဘောမျိုးနဲ့သာဖြစ်မှာပါ။၎င်းရဲ့လက်အောက်ရာရှိကြီးများနဲ့စစ်မှုထမ်းဟောင်းများကပင်၎င်းရဲ့ကောင်းဆောင်မှုကိုမေငွန်ထုတ်လာကြပြီဖြစ်ပါတယ်။အချို့တမူးကြီးများက၎င်းတို့ဘုရားလုံခြုံရေးအတွက်မင်းအောင်လှိုင်အားချကျွေးမှဖြစ်မယ်လို့စဉ်းစားလာနေကြကြောင်း ARD ကရေးသားထားပါတယ်။တိရီလင်္ကာအကျက်တဲနဲ့ပတ်သက်ပြီးတော့ဘူမိနိုင်ငံကြီးကျွမ်းကျင်သူများကတိရီလင်္ကာဟာမြန်မာလူကျမမျိုးကြုံရနိုင်ဘွယ်ရှိဆိုပြီးတော့ဆီရီလန်ကာမေဖစ်စိန့်ဖိတ်အက်စ်မြန်မာလူခေါင်းစဉ်ဖြင့်အွန်လိုင်းဆွေးနွေးပွဲဟာမြန်မာနဲ့နှိုင်းရှင်ပြုလုပ်သွားတဲ့သတင်းကလည်းရှက်ဖွယ်လိလိပင်ဖြစ်နေပါလေဆက်ဆက်ပြီးတွေးတော်မိသည်ကတိရီလင်္ကာမြန်မာထိုင်းနဲ့ကမ္ဘောဒီးယားနိုင်ငံများဟာထေရဝါဒဗုဒ္ဓဘာသာစစ်စစ်ကိုးကွယ်စည်းကပ်သောနိုင်ငံများဖြစ်ပါလျက်အဘဲကြောင့်ငါတကောကောင်းနေသူများရဲ့အုတ်ချုပ်ခံဖြစ်နေကြရသနည်းဤဒီကတိုက်ဆိုင်မှုဟုပင်ယူဆ၍မရတော့တို့ဖြစ်၍ပညာရှင်များအနေဖြင့်ထိုကိစ္စအပေါ်ဆွေးနွေးပွဲများပြုလုပ်အပြေရှားနိုင်ပြီဆိုလျင်ဗုဒ္ဓဘာသာဝင်များအတွက်လွန်စွာအကျိုးရှိပေမည်ဟုယူဆမိပါတယ်ပြည်သူတို့ရဲ့ခုခံတွန်းလှန်စစ်
Mocha Aoyame. Yoma yesa jam pat seosu. Mocha ja song ame.